မနက်မှာအရင်ဦးဆုံးရှင်ကတမကျန်းစာတွေဖွင့်ပြီးရှာနေပြီ။ဘာဖြစ်တာလဲ။အင်းမနေ့ကငါရဲ့လက်ဖို့ကံပြတ်တွေနဲ့အစည်းအဝေးမှာသခင်အတွက်စူးစမ်းလို့ဆောင်ရင်ကောင်းငင်နိုင်ငံတော်ကိုငါတို့ဝင်ရောက်နိုင်တယ်လို့ပြောခဲ့တယ်။ဒါပေမဲ့အကူဆန်းငါ့ကိုစမိတယ်။ငါကနည်းနည်းပဲနားလည်တယ်လို့ပြောလိုက်တယ်။ဟုတ်လား။ငါပြောတဲ့အရာတွေမှာတမကျန်းစာထောက်ထားရှိတယ်လေ။ဒါဆိုဘာကြောင့်သူကငါ့ကိုမင်းနေတာလဲ။ဟုတ်ပါ။ဒါပေါ်လူလိုက်လျှောက်ခဲ့တဲ့ပုံစံပဲ။တမကျန်းစာထဲမှာရှိတယ်လေ။တခင်ကိုယုံကြည်သူအားလုံးကပေါ်လူရဲ့ဆန္ဒမူနာကိုလိုက်ကြတယ်။သိဟုတ်တာပေါ့။ဒါပြဿနာမရှိသင့်ဘူး။ဒါကြောင့်ငါ့သူ့ပြန်ချေပေါ့ကိုအချက်လက်တွေယူနေတာ။ဟမ်။ငါဒီနေ့သူနဲ့တရားပြောရမယ်။ဟေးဒါပေမဲ့အကူဆန်ကညံထက်ပြီးအသိမြင်ရှိပါတယ်။နောက်ပြီးသူတရားဟောလာနှစ်တော်များပြီ။သူကမတူညီတဲ့အမြင်တစ်ခုရှိရင်အထောက်အထားတစ်ခုတော့ရှိမှာပါ။ကျမတို့ဒါကိုအကူဆန်နဲ့ဆွေးနွေးသင့်တယ်ထင်လား။ဆွေးနွေးမယ်ဟုတ်လား။မလိုပါဘူး။ငါတို့အမြင်ကိုပံ့ပိုးပေးတယ်တမချမ်းသာရှိပါတယ်မစိုးရိမ်ပါနဲ့ရှင်းစိတ်သဘောထားကိုကြည်ပါလားတမတရားကိုရှာဖွေတဲ့သူနဲ့လုံးဝမတူဟမ်ရှင်အလုံးလုံးပြီးတရားဟောနေတဲ့နှစ်တွေတခြားမှာရှင်အသက်တာမကြီးထွားခဲ့ပေမဲ့ဒေါသတော့ကြီးလာတယ်လို့ပြောလို့ရတယ်ဟမ်ဒါကဘာလဲဂယူးဆိုင်လို့ဟမ်ဒီရောင်းဝယ်မှတ်တမ်းကိုဘယ်လိုယူလာတာလဲဒေချာကြီးကြီးစမ်းပါဟာ19921995ဟောဒါရှင်ကောင်းမှုလုပ်ထားတဲ့စည်ရင်မဟုတ်လားဟုတ်တယ်ဒီမှာရှိတဲ့တကြောင်းချင်းစီတစ်ခုချင်းစီကသခင်အတွက်ငါစူးစမ်းလုပ်ဆောင်ထားတဲ့တက်သေးပဲဒါပဲထပ်ပြောပြန်ပြီငါတရားတွေစောင့်ဟောပြီးအသိတော်တွေကိုစားဆောက်ခဲ့ရဟုတ်ပါပြီငါလမ်းတွေအများကြီးရှောက်ခဲ့တယ်တောင်တွေအများကြီးတက်ခဲ့တယ်မတ်တယ်ဟုတ်လားဟုတ်တယ်တော်တော်မဆောင်တဲ့တောင်တွေရှိတယ်ငါအေးဝင်ကလေးတရားကိုဟောပြီးအသိတော်တွေကိုထိန်းချောင်းမှုအတွက်တောင်ဆောင်တောင်ထိပ်တွေဖြတ်ခဲ့ရတယ်ပြီးတော့တရုတ်ကွန်မြူနတီပါတီခန်းတော်ကိုခန်းရတယ်တော်တော့ရှင်ရဲ့ဂုံယူပဲတမိုင်းကြောင်းတွေကိုကျမခဏခဏကြားရလို့ကျမနားစီရအတမတက်ကုန်ပြီအဲ့တော့ဘာဖြစ်လဲဒါကငါကောင်းငင်နိုင်ငံတော်ကိုရောက်ပြီးစူးစိမ့်ခံရမယ်တက်တည်ပဲဒါလူတိုင်းမှမရှိဘူးဟမ်အော်ဟုတ်ကဲ့လာပါပြီဟိုအကူဆန်းမလားအိမ်မှာရှိနေနော်လာလာလာအကူဆန်းအကူလီခမရလာတဲ့ချိန်ကကွက်တီပဲဒီနေ့ကျုပ်ခမရနဲ့တွေ့ဖို့စီစဉ်နေတာဟုတ်လားဟုတ်တယ်ဟမ်အကူလီနေသိမ့်မကောင်းထင်တယ်ဟမ်ကောင်းကောင်းမအေးရဘူးလားဟာမဟုတ်ပါဘူးမနေ့မှ तू ကအရင်ဦးဆုံးသူ့မတ်စုတွေကိုစီစဉ်နေတာမတ်စုတွေစီစဉ်နေတယ်ဟုတ်လားလာလာကိုစံဟိုင်းမဘာမတ်စုတွေစီစဉ်နေရလဲအင်းမနေ့ကအစည်းအဝေးမှာသခင်အတွက်စူးစမ်းလှုပ်ဆောင်ခြင်းကကောင်းငင်နိုင်ငံတော်ရဲ့ကျုပ်တို့ကိုဝင်ရောက်စီနိုင်ခြင်းရှိမရှိနဲ့ပတ်သက်ပြီးခမရကကျုံနဲ့အမြင်တူဖို့မရဘူးကျုပ်အိမ်ပြန်လာပြီးတမချန်းစာကိုစစ်ဆေးကြည့်ပြီးတော့စဉ်းစားကြည့်တယ်ခမရအမြင်တွေနဲ့ပတ်သက်ပြီးလက်မခံနိုင်သေးဘူးခမရရောက်လာတာကောင်းတယ်ကျုပ်တို့တောင်ဆွေးနွေးတင်တယ်ဟမ်ကောင်းပါပြီပြဿနာတစ်ခုရှိတဲ့အခါကျွန်တော်တို့အမြဲတမ်းတမန်တရားကိုရှာဖွေပြီးဆွေးနွေးတင်တယ်ဟုတ်တယ်တခင်ရဲ့ကျေးဇူးတော်ပါတမန်ရေတောက်လိုက်ပါကျေးဇူးပါအကိုစံတမန်တော်ပေါ်လူကပြောတယ်ကောင်းစွာသောတိုက်လန့်ခြင်းကိုငါပြုပြီးပြေးရသောလမ်းကိုအဆုံးတိုင်အောင်ပြေးပြီးယုံကြည်ခြင်းတရားကိုစောင့်ရှောက်ပြီးယခုမှစ၍ဓမ္မတရဖူသည်ငါအဖို့တူထားလျက်ရှိ၏ဒါအလုံကျိုးစားလုတ်ကင်ပြီးလူတွေဟာကောင်းငင်နိုင်ငံတော်ကိုဝင်ရောက်နိုင်နေဆိုတာသက်သေပြတယ်ဒါပေမဲ့အလုလုပြီးဒုက္ခခံရတဲ့သူတွေကကောင်းငင်နိုင်ငံတော်ကိုတေချာပေါက်ရောက်တာမျိုးမဟုတ်ဘူးလို့ခမရကပြောတယ်။ခမရကဒီလိုပြောနေဆိုရင်အဲ့ဒါတမချန်းစာရဲ့ဟာနဲ့မကန့်ညီဘူးလေ။မဟုတ်ဘူးလား။တခင်ကိုယုံကြည်သူအားလုံးကပေါ်လူကိုလက်ခံပြီးသူ့ရဲ့ဆန္ဒမူနာတိုင်လိုက်လျှောက်ကြတယ်။တင်းအောင်ဆရာတွေနဲ့ကြီးကဲတွေကလည်းကျမတို့ကစူးစမ်းလုပ်ဆောင်ခြင်းကတဆင်ကောင်းငင်နိုင်ငံတော်ဝင်ရောက်နိုင်တယ်လို့ပြောတယ်။အကူစံအဲ့ဒီအမြင်နဲ့ပတ်သက်ပြီးဘာကြောင့်တန်တရားဝင်နေတာလဲ။ဟုတ်တယ်။အရင်ဦးဆုံးခမရကိုကြုံမေးခွန်းတစ်ခုမေးခြင်းနဲ့။ပေါ်လူကတခင်လားဒါမှမဟုတ်သခင်ယေရှုကသခင်လားသခင်ယေရှုပဲပေါ့ဟုတ်တယ်ဒါဆိုခမရသခင်ယေရှုကသခင်ဖြစ်တယ်လို့ဝန်ခံနေဆိုတော့သခင်ယေရှုရဲ့နှုတ်ကပတ်တော်အစားဘာလို့ပေါလုရဲ့စကားတွေပေါ်မှာခမရရဲ့သခင်ပေါ်ယုံကြည်မှုအခြေခံထားရလဲပေါလုရဲ့စကားတွေကသခင်ယေရှုကိုကိုးစားပြုလားမပြုပါဘူးမှန်တယ်ဒါဆိုရင်ဘလို့လူတွေကကောင်းငင်နိုင်ငံတော်ကိုဝင်ရောက်နိုင်တယ်လဲသခင်ယေရှုကပြောတယ်သခင်ဟုငါ့ကိုရှောက်တော်သူတိုင်းကောင်းငင်နိုင်ငံတော်သို့ဝင်ရလိမ့်မည်မဟုတ်ကောင်းငင်ပေါ်နဲ့ရှိတော်မူသောငါခမဲတော်၏အလိုကိုဆောင်တော်သူသာလည်းဝင်ရလိမ့်မည်ဖယားသခင်ရဲ့အလိုတော်ဆောင်တဲ့သူတွေဒါကောင်းကင်နိုင်ငံတော်ကိုဝင်ရောက်နိုင်တယ်လို့သခင်ကပြောခဲ့တယ်။ကြိုးစားလှုပ်ဆောင်ခြင်းကကောင်းကင်နိုင်ငံတော်ကိုကျွန်တော်တို့ဝင်ရောက်စေနိုင်တယ်လို့သခင်ယေရှုကမပြောခဲ့ပါဘူး။ဒါကြောင့်ပေါလုရဲ့စကားတွေကသခင်ယေရှုရဲ့နှုတ်ကပတ်တော်ရင်းနဲ့တိတိတတ်တာကွဲလွဲနေပါတယ်။ဘာ?ပေါလုရဲ့စကားတွေကသခင်ယေရှုရဲ့နှုတ်ကပတ်တော်ရင်းနဲ့ကွဲလွဲနေတယ်လို့ခင်ဗျားကပြောတာလား။ဟုတ်တယ်။ကျုပ်ဒါအောင်နားမလဲဘူး။လူတွေကဆွန့်လွတ်တဲ့အတုံးတော်ခံတဲ့ဒုက္ခခံတဲ့အလုလုတဲ့ဆိုရင်သူတို့ကဖယားရဲ့အလိုတော်ကိုလုံးနေတာမဟုတ်ဘူးလား။ဟုတ်တယ်။အကိုလေးသခင်အတွက်စူးစမ်းလှုပ်ဆောင်ခြင်းကဘုရားသခင်ရဲ့အလိုတော်ကိုစောင့်တာပဲလို့အကိုပြောရယ်နော်
他们到底跟耶稣啊表给了，但现在问你呢，你是哪里有表给了？对的，老多嘛表给吧。好的，表给我了。这条保留啊，他看着就在路上见，刚跟那个呢，我要那边，但他不会那塑料的亚细没路听给的。他们到底跟耶稣说了哪呢？你了，对啊，他跟耶稣有啥表了？他说跟伢表了，切看伢耶。刚跟那个呢，我要不对，到他那呢，保留也是哪里有东西，就都买了不？哎，老切看米来少打个，妈妈的。对好打不？嗯，你别在那呢，不得比。他看耶稣表了，积极啊！他看也表给的，昨天那个他看，今朝到底过了困难，扫码偶尔的背包也没好了，过了困难那收入，念头包也没好了，过了困难明早到的过路，背包也没好了，明早到到的小家里面，偷偷小家到看，等到俺连不的，阿他妈母丢到到的，俺他妈陪家户，偷偷罗啊，阿弟连俺表面，就在路上见，平安的看，路路扫那撇皮，刚跟那个那文扬奶奶说言。Proper period, Nazo Nintol de Dure, the King and Amarone, Aboyari, Lux on the Luri Anoa, Josa Lux on the Jaram Hola. The King of Bajan Duru, Adama Budo Duru Corale. Hotin, da. Dilla, Drua, Arichino, and two Farisha Luave. Farisharia, name me the Shaloma, the Yahobi, Muro Sangade. Time to draw up the other King and Hogabado, let him look on Gay. Pinya Dorio, Lemonakan. Thrown alone on the other King and Loma Giant Jim Shu. The King is you bought to me a Lolo de Kama.他看耶稣啊，平安的看啊，保托米啊，老老金撇在手上，都罗没提个脚。都罗果然也高人，我也有高贵保证。都罗啊，他看耶稣，今天咱三千收价给的，他把我得的便宜嘞。他看着就在路上见啊，平安的看也路路少恼，陪你那嘛过咱们表叔了呗。哎，你三年最看木亚索耶，他看你那嘛的 profile 就见呢，平安的看也路路少人啊，没对你也样的苦呗。好的。哦。他说：“因走路的给啥嘛？他妈的呀，我的给下坡位，别的看也路了，下坡路嘞。”他老阿蛮嘛嘞。嗯，阿哥子，他们也没得下呀坡么？就没捏嘛不？他为么别的看也路了，上进啊？他给人啊搬来说，就不表表罢了。走路就在路上进位啊，别阿妈别的看也路了，没好步路，他们也走路了。别的看也路了，上进啊，他给人搬来说，出卡嘛啥有耶稣啊？弄他呀家罗，刚给那个罗的第六尼位。耶稣啊，第一批亚的看他了，批亚，现在龙准备年轻的面呢吃了，后头变成第二他妈变成批，这边都变成来批，他妈的把过年啥菜弄都，过年面吃了，后头独立啊变成第二他妈变成来的部队，他看耶稣表给了，切开米地上就拿来他嘞。批亚的看路罗路上结束了，批亚的看不悠悠的打弄大家了，他看那个不都来对路上来呢，他看别玩那个呢，他看不打完机了，批亚的看切切面到变来比赛了，批亚吃了的也阿龙路上了。这边是的，得到现在你才拿六十六万里面。刘德耀个钢筋的塑料的腰部，刚跟那个罗文腰部做的，这腰好比木了上耶。他的看我们那个吃的都吃饱了，他的给外边腰的看刘罗上那吃饱了。第六九三六三斤啊，没担心。他外边的看呢，来来六部九三了吧呗。好的，第六六没有啊，钢筋腰部呢，刚跟那个罗文腰部做呗，他看着都能看呐。他来来第六的包山里呗。好的。他的看我们那个哪个都这样么好不？明朝，阿姑咱走了，这边是的。哎，姑娘，十九吧。OK。他看那马路呢，那对棉衣木罗上面，这也好的路的棉衣鞋。他们都罗平阳的看，那个不多，那对六双鞋，平阳的看有轻描淡写看见没少。阿里啥都罗高年贵的一段，路里啊都罗古怪不一段，都罗不老老老的，不老多个看的塑料，淡写看不旧啥家的。都罗啊都罗也古怪难免地长不一段，欧苏的破皮，阿电脑里让快家的。第六六的哈，俺们那个平阳的看，那个不多，那对六双面哪看哪了？他不要的给你留着来着了。嗯，这给我没好吧？没呢。就是他看我用几个的电脑变成啥子吧？就是过来这钢筋的腰部顺路动脑看见，都给看比赛前的留开了。他把我都看见那个不都来对楼上不？不要吃饼拿看不留着了。就是第六秒之前，就是啊，不要的看留着少年的好不好地方里面。怎么如果钢筋的腰部钢筋那个呢？为么对？他看着俺们罗少年家了呗？怎么说啊？别的看路了，少女的路，这给他们表男有听哪位？嗯，嗯，这个啥不露面嘞？先听面结果哪趟子啊？好的。哦，怎么先有表你的啊？把路一边挡你了嘞？先把骗你了嘞？把路我偏要背你了嘞？这个啥路啊？底下是人最多不露嘞过？好吧嘞，他有身上几不露嘞？大妹，姑子，这看那个不着，不看伢也没得啥样朋友啊。但是那文件呢？伢林凤家木把嘞，林得把文呢。好的。别的看也接受了吧呗。刘瑞亚那个那文要比，苏兰对亚西部这边，他看着都搞看木罗上比。别的看我那看比，其他对账目不算。但龙王别的看也路罗来交钱么不？好的。
ပေါလူရဲ့စကားတွေကကျမတို့လမ်းလွဲသေးတယ်။အခုဇန်ဒီကိစ္စမှာရှင့်မိသားယာဖွဲ့မှုမရှိရင်ကျမတို့ကပေါလူရဲ့စကားတွေကိုအခြေခံပြီးလဲရှောင်နေအောင်ပါပဲ။အဆုံးမှာကျမတို့ယုံကြည်မှုကဘာမှမဟုတ်ပဲအလဟတ်ဖြစ်သွားမှာ။တိတ်မှန်တာပေါ့။ပေါလူရဲ့စကားတွေကြောင့်ဒီနှစ်တစ်လျှောက်လုံးမှာကျုပ်တို့ရဲ့ယုံကြည်မှုကရှုပ်ထွေးနေခဲ့ရတယ်။ပေါလူရဲ့စကားတိုင်းလဲရှောင်ခြင်းဟာတေချာဖို့ဘုရားသခင်ရဲ့လူတော်ဆောင်ခြင်းမဟုတ်ဘူး။တကယ်ပါပဲ။နေပါဦး။ပေါလူရဲ့စကားတွေကတခင့်လူတော်နဲ့မညီဘူးဆိုရင်တို့ကတမန်ကျမ်းစာတွေမှာမပါလို့နေတာလေ။တမန်ကျမ်းစာတွေကအယာမှန်သမျှဘုရားသခင်ရဲ့မှုတ်သွင်းမှုပဲဒါတွေကဘုရားသခင်ရဲ့နှုတ်ကပတ်တော်ပဲဒီမေးခွန်းကိုခမည်းဘုလို့ရှင်းပြမလဲဟုတ်တယ်အကိုစံကျမတို့ဒါနဲ့ပတ်သက်ပြီးအတော်ရှုပ်ထွေးနေတယ်ရှင်းမလို့မြင်လဲတမန်ကျမ်းစာတွေကအယာမှန်သမျှဘုရားသခင်ရဲ့မှုတ်သွင်းမှုကနေလာတယ်အားလုံးကဘုရားသခင်ရဲ့နှုတ်ကပတ်တော်လို့ခမည်းတို့ထင်ကောင်းထင်ပါလိမ့်မယ်ဒါပေမဲ့ဒီအမြင်ကမခိုင်ပါဘူးမခိုင်ပါဘူးဟုတ်လားဒီလိုပါတမန်ကျမ်းစာမှာဘုရားသခင်ရဲ့အမှုတော်မှတ်တမ်းတွေပါတယ်နောက်ပြီးတော့ဘုရားသခင်ရဲ့နှုတ်ကပတ်တော်တွေမကပဲလူတွေနဲ့ကောင်းကင်တမန်တွေရဲ့စကားတွေဘုရားသခင်နဲ့စာတန်ကြားအပြန်လည်ပြောစကားတွေလည်းပါပါတယ်ဒါမှန်ကန်တဲ့အချက်မဟုတ်လားဟုတ်တယ်မှန်ပါတယ်ဒါဆိုရင်လူတွေကောင်းကင်တမန်တွေကပြောတဲ့စကားတွေကိုဘုရားသခင်ရဲ့နှုတ်ကပတ်တော်အဖြစ်စဉ်းစားဖို့ကမှန်တယ်လို့ထင်လားဒါလုံးဝမမှန်ဘူးပဲတမန်ကျမ်းစာပါအရာလုံးကဘုရားသခင်ရဲ့နှုတ်ကပတ်တော်ဖြစ်ပြီးဘုရားသခင်ရဲ့နှုတ်ကပတ်တော်အားလုံးကတမန်ကျမ်းစာတွေမှာရှိတယ်ဆိုတဲ့အယူဆကလုံးဝမခိုင်ပါဘူးလို့အဓိပ္ပာယ်ရတာပဲဟုတ်တယ်ဒါအဓိပ္ပာယ်ရှိတယ်ဟာဒီပြဿနာကိုဘာလို့တခါမှမတွေးခဲ့မိတာပါလဲတမန်ကျမ်းစာမှာတကယ်လို့လူသားတွေနဲ့ကောင်းကင်တမန်တွေရဲ့စကားတွေပါဝင်တာပဲတမန်ကျမ်းစာတွေရဲ့အားလုံးကဘုရားသခင်ရဲ့နှုတ်ကပတ်တော်လို့ကျုပ်တို့ပြောလို့မရနိုင်ဘူးမှန်တယ်ဒီလိုပါသခင်ယေရှုကလူစားတွေခံယူတဲ့ဘုရားသခင်ဖြစ်ပါတယ်ဒါကြောင့်သူ့ရဲ့နှုတ်ကပတ်တော်ဟာဘုရားသခင်ရဲ့နှုတ်ကပတ်တော်တွေပဲပေါလုကလူစားတွေခံယူတဲ့ဘုရားသခင်မဟုတ်ပါဘူးဒါကြောင့်ပေါလုရဲ့စကားတွေကဘုရားသခင်ရဲ့နှုတ်ကပတ်တော်မဖြစ်နိုင်ဘူးဒီစကားတွေကတမန်တရားနဲ့ကန့်ညင်နေတော့ဒါတန်ရှင်းသောဝိညာဉ်တော်ရဲ့ဉာဏ်လင်းဖွင့်ပြမှုရလဒ်တွေပဲဖြစ်ပါတယ်ဒါဘုရားသခင်နှုတ်ကပတ်တော်ရေလို့မဆိုလို့ပါဘူးဒါလုံးဝမှန်တယ်လူသားရဲ့စကားတွေကလူသားစီကနေလာတယ်ပြီးတော့ဒါတွေကတမန်ကျမ်းစာတွေမှာရှိနေရင်တောင်မှဘုရားသခင်ရဲ့နှုတ်ကပတ်တော်တွေလို့အဓိပ္ပာယ်မရဘူးမှန်တယ်ဒါပေမဲ့ကျမတို့ကလူသားတယောက်ရဲ့စကားတွေကိုဘုရားရဲ့နှုတ်ကပတ်တော်ဖြစ်မှတ်ယူနေကြတယ်ကျမတို့ကအမှန်တရားတွေကိုဖြတ်နေတာပဲကျမ်းစာအားလုံးကဘုရားသခင်မှုတ်သွင်းထားတာလို့ဘောလူကပြောခဲ့တယ်ဒါပေမဲ့ဘောလူကမှန်ကန်တယ်လို့ဒေဇာပေါက်ပြောလို့မရနိုင်ဘူးဟုတ်တယ်ဘာကြောင့်လဲဆိုရင်ဘုရားသခင်ကတမန်ကျမ်းစာထဲမှာရှိတဲ့စကားအလုံးကိုဘုရားသခင်ကမှုတ်သွင်းတယ်လို့တခါမှမပြောခဲ့ဘူးဟုတ်တယ်အဲ့ဒီရှုထောင့်ကနေကြည့်ဘောလူရဲ့စကားတွေကိုဘုရားသခင်ရဲ့နှုတ်ကပတ်တော်အဖြစ်စဉ်းစားဖို့တကယ်လို့မသိလျော်တာပဲဟုတ်တယ်ဒါလုံးဝမှန်ပါတယ်ဒါဆိုရင်ဘောလူရဲ့အယူဆဖြစ်တဲ့ကျုပ်တို့ကစ조사လုံဆောင်ခြင်းကကောင်းကင်နိုင်ငံတော်ဝင်ရောက်ပြီးဆုလက်တွေကိုရရှိနိုင်တယ်ဆိုတာသူ့ရဲ့အမြင်သက်သက်ပဲသူ့ရဲ့အယူဆနဲ့စိတ်ထင်တာသက်သက်ပဲဒါသခင်ယေရှုရဲ့နှုတ်ကပတ်တော်ရဲ့လုံးဝဆန့်ကျင်နေတယ်ဘောလူမှဒီလိုအမြင်ရှိနေတာသူကဘုရားသခင်နဲ့အလဲလဲလုပ်ဖို့အတွက်တသက်ပဲဒုက္ခခံအမှုတော်ဆောင်ရွက်ခဲ့ပြီဘုရားသခင်ရဲ့အလိုတော်လုံးဆောင်ဖို့အတွက်မဟုတ်ဘူးဆိုတာတက်တည်ပြတယ်ဟမ်ဟုတ်တယ်နေ ਉ ကျုံမှာနောက်ထပ်မေးခွန်းတစ်ခုရှိတယ်ဘာလဲအကိုစံခမရဘောလူရဲ့စကားတွေကသခင်ကိုကိုးစားမပြုဘူးလို့ပြောတာကိုကျုပ်လက်ခံနိုင်ပါတယ်ဒါပေမဲ့သခင်ယေရှုကသူ့ကိုအမှုတော်ဆောင်ရွက်ဖို့ဆေလုခဲ့လို့သူကအမှုတော်ဆောင်ပြီးအသွုံတော်ခံခဲ့တာကိုမမေ့နဲ့ဟုတ်ဒါကဘုရားသခင်ရဲ့အလိုတော်ကိုဆောင်ခြင်းမဟုတ်ဘူးလို့ပြောမှာလားဘောလူကသခင်ယေရှုဆေလုတဲ့တမန်တော်တစ်ပါးဆိုတာမှန်ပါတယ်ဒါမဲ့ဘလို့အချိန်နေမှာပေါလုကိုအစေခံမှုခေါ်ခဲ့ရလဲ။တခင်ယေရှုကတရားဒေသနာတွေအများကြီးဟောကြားပြီးတမန်တော်တွေများစွာဖော်ပြခဲ့တယ်။ဂျူးဘာသာတစ်ခုလုံးကိုတုံ့လုပ်စေခဲ့တယ်။ပေါလုကရှာဝေလေးလာခြင်းမပြုခဲ့ရုံသာမကပဲ။တခင်ယေရှုကိုလည်းစက်ကျင်ရှုတ်ချခဲ့တယ်။ပြီးတော့သူ့ရဲ့ဖိနှိပ်သူအကြီးအကဲတစ်ယောက်ဖြစ်ခဲ့တယ်။ဒါတခင်ယေရှုကပေါလုကိုခေါ်ခဲ့တဲ့အချိန်ကအချိန်တွေပါပဲ။သူကဘာလို့တာကိုလုပ်ခဲ့လဲ။ဘလို့အကျိုးသက်ရောက်မှုကိုသူရကျင်ခဲ့ရလဲ။ပေါလုကိုခေါ်ယူခြင်းကသူ့ရဲ့အဆုံးစွန်ငိုအနာကိုဖော်ပြတယ်။တခင်ကသူ့ရဲ့ရန်သူကိုသူ့ဘက်ချက်ချင်းပအောင်လုပ်ခဲ့ပြီးစာတန်ကိုအရှက်ရစေခဲ့တယ်။ဒါပေမဲ့ပေါလုရဲ့တဘာဝကတမန်တော်ကိုမုန်းတီးပြီးဘုရားသခင်ကိုစန့်ကျင်နေသေးပဲ။အဲ့ဒီလောက်ထိကညင်းလို့မရနိုင်ဘူး။ဟမ်အကိုစံပေါလုကဘာလို့အဲ့လိုပြောရလဲ။စိတ်လျှော့ပါ။အကိုစံစကားဆုံးအောင်ပြောပါစေဦး။ပြောပါ။ဆက်ပြောပါ။ပေါလုရဲ့စာတွေမှာသူကတခင်ယေရှုကိုချစ်တယ်လို့တခါမှမပြောခဲ့ဘူး။တခင်ယေရှုရဲ့နှုတ်ကပတ်တော်တွေကိုတခါမှတရားမဟောခဲ့ဘူး။ဒါမှမဟုတ်တသက်မခံခဲ့ဘူး။တခင်ယေရှုရဲ့နှုတ်ကပတ်တော်တွေပေါ့သူ့ရဲ့အတွေ့အကြုံဒါမှမဟုတ်လက်တွေ့လှုပ်ဆောင်ခြင်းတသက်ခံချက်ကိုလည်းတခါမှမဆွေးနွေးခဲ့ဘူး။ပေါလုကကားစင်တင်ခြင်းရဲ့ရွေးနုတ်ခြင်းစုကျေးဇူးတော်အကြောင်းကိုပြောခဲ့ပေမဲ့တခင်ယေရှုကလူတွေကိုဘလို့ချစ်ပြီးကယ်တင်ခဲ့တယ်ဆိုတာတခါမှတသက်မခံခဲ့ဘူး။ပြောပြစမ်းပါ။ဒီလိုလူကဘုရားသခင်ရဲ့အလိုတော်ကိုလှုပ်ဆောင်သူဖြစ်နိုင်မှာမလား။အခုကျွန်မစဉ်းစားကြည့်လိုက်တော့ပေါလုရဲ့စာရီမှာတခင်ယေရှုကိုတခါမှတော့မကူကားခဲ့ဘူးနော်။ဟုတ်လား။လာအကူစံထိုင်ပြီးပြောကြရအောင်ကောင်းပါပြီတကယ်ပါပဲအကူလီ
ခမရကုဘလို့ခံစားနေရလဲဆိုတာကိုကျုံနားလည်နိုင်ပါတယ်အရင်တော့ကျုပ်တို့အားလုံးကပေါ်လူကိုလေးစားပြီးအတူယူကြတယ်ဒါပေမဲ့သူ့ရဲ့စားတွေကိုကျုပ်တို့ခရုတစိုက်လေးလာကြည့်ရင်တလျှောက်လုံးမှာသူဟာသူ့ရဲ့ကြိုးစားလှုပ်ဆောင်ပုံသူဘလို့ဒုက္ခခံရပုံတို့ကိုပဲပြောခဲ့ပြီသူဟာတခြားတမန်တော်ရဲ့လိုပဲကောင်းမွန်တယ်ဆိုတာမျိုးကြွားဝါတာကိုတွေ့ရတယ်သူဟာတခြားလူတွေသူ့ကိုအားကိုးပြီးကိုးကွယ်ဖို့အတွက်သူ့ကိုယ်သူသာချင်းမြောက်ပြီးတက်တက်ခံခဲ့တာပါပြီးတော့သူအလုပ်ပြီးတဲ့အခါမှာဓမ္မတရဖူတီငါ့အဖို့တူထားလျက်ရှိ၏ဆိုပြီးအချက်မရှိကြွားဝါတယ်ဒါကပေါ်လူကတကယ်တမ်းဘာတွေစဉ်းစားနေလဲဆိုတာကိုကျုပ်တို့ပြောပြနေပါတယ်ပေါ်လူရဲ့တဘောဝါလုံးမှာစူးစမ်းလှုပ်ဆောင်ခြင်းရန်တခင့်အတွက်ချစ်ချင်းနဲ့နာခံခြင်းကြောင့်မဟုတ်ပါဘူးအဲ့ဒီဖျောင်းမှတ်ခြင်းတရဖူကိုရရှိဖို့အတွက်ပါ तू ကအဲ့လိုမျိုးဖျားသခင်ကိုလှည့်စားပြီးအတုံးချနေရမဟုတ်ဘူးလားသူ့ရဲ့စူးစမ်းလှုပ်ဆောင်မှုမှာ तू ကိုယ်တိုင်ရဲ့ရည်ရွယ်ချက်တွေနဲ့ပန်းနိုင်တွေကိုဖုံးကွယ်ထားတယ်သူ့ကိုဖျားသခင်ရဲ့အလိုတော်ဆောင်တဲ့သူလို့ဘယ်လိုခေါ်နိုင်မှာလဲအကူစံရှင်ပြောတဲ့အချက်တိုင်းကအမှန်တရားပဲပေါ်လူကသခင်အတွက်တသက်မခံခဲ့ဘူးသူ့ကိုယ်သူပဲတသက်ခံနေဒါသခင်ကိုစန့်ကျင်နေတာပဲဟုတ်တယ်သူ့ရဲ့စူးစမ်းလှုပ်ဆောင်မှုဟာဖြောင့်မတ်ခြင်းတရဖူနဲ့လဲလှယ်ဖို့အတွက်လုပ်ခဲ့တာပဲ तू ကသခင်နဲ့လဲလှယ်လုပ်နေတာလို့အဓိပ္ပာယ်မရဘူးလားဟုတ်တယ်နောက်ဆုံးတော့ကျမနားလေသွားပြီပေါ်လူကဘုရားသခင်ရဲ့အလိုတော်ကိုစောင့်ခဲ့တယ်သူမဟုတ်ပါဘူးဒါပေမဲ့ तू ကဘုရားသခင်ရဲ့အလိုတော်ကိုစောင့်ခဲ့တယ်သူမဟုတ်ဘူးဆိုရင်တမန်ကျမ်းစာထဲမှာသူ့ရဲ့တမန်ကျောင်းကဘာလို့ပါနေတာလဲဓမ္မကျမ်းစာထဲမှာရေးထားတာဆိုရင်ကျုပ်တို့ယုံကြည်သူတွေအတူယူဖို့ရေးထားတာမဟုတ်ဘူးလားဒီလိုနားလေတာကျုပ်မားနေတာလားပေါ်လူရဲ့တမိုင်းကြောင့်ဓမ္မကျမ်းစာထဲမှာရေးထားပါတယ်ဒါပေမဲ့ဒါကကျုပ်တို့အတွက်ဘုရားသခင်အလိုတော်ဟာသူ့ကိုအတူယူဖို့ဖြစ်တယ်လို့မဆိုလိုပါဘူးဘသူကဓမ္မကျမ်းစာကိုတီးဖြတ်ပြီးစုဆောင်းခဲ့ရလဲအဲ့ဒီအချိန်တုန်းကအသင်းတော်ကောင်းဆောင်တွေပါတကယ်ယေရှုကသူ့တို့ထဲမှာမပါခဲ့ဘူးပြီးတော့အဲ့ဒါတန်ရှင်သောဝိညာဉ်တော်ရဲ့ဖော်ပြခြင်းမဟုတ်ပါဘူးဓမ္မကျမ်းစာကိုစုဆောင်းပြုစုခြင်းကလုံးဝဘုရားသခင်ရဲ့အလိုတော်နဲ့အညီဖြစ်ပေမဲ့တမန်ကျမ်းစာကိုလူသားတွေကစုဆောင်းပြုစုခဲ့တာပါဒါကလူတွေရဲ့ရည်ရွယ်ချက်တွေရောထိတ်မပါဝင်အောင်လုပ်ဖို့ခက်သွားတယ်အကိုလီကြုံပြောတာမှန်မှန်ဘူးလားခမားပြောတာအမှန်ပါပဲယုံကြည်သူတွေကပေါ်လူကိုအတူယူတာတကယ်ပဲအမှားဖြစ်ကောင်ဖြစ်နိုင်ပါတယ်ဟုတ်တယ်ကြည့်ရတာပေါ်လူကဘုရားသခင်ရဲ့လူတော်ဆောင်ခဲ့သူမဟုတ်ဘူးပဲလုံးဝမှန်ပါတယ်နှစ်အတော်ကြာအမှုတော်ဆောင်ပြီးတဲ့အခါမှာဓမ္မတရဖူဒီငါ့အဖို့တူထားလျက်ရှိ၏လို့ပေါ်လူပြောနိုင်ခဲ့တယ်။အဲ့ဒါပါအတိတ်ပဲလေ။ဒါကသခင်ကျွန်တော်ကိုရော်ရဲ့တာဝယ်ပေးစီခန့်ချက်လုံးဆောင်ပြီးခဲ့ပါပြီ။အခုကျွန်တော်ကိုတရဖူတစ်ခုပေးရပါမယ်။မပေးရင်ကိုရော်ကဖြောင်းမတ်တဲ့သခင်မဟုတ်ဘူးလို့ပြောနေတာမဟုတ်ဘူးလား။ဒီပေါ်လူရဲ့စကားတွေကသူ့လုပ်တဲ့အရာတိုင်းရဲ့အနှစ်သာရကိုအပြည့်အဝဖော်ပြနေတယ်။ဒီစကားတွေကပေါ်လူရဲ့ဘုရားသခင်ကိုစန့်ကျင်တဲ့တဘာဝကိုအပြည့်အဝဖော်ပြနေတယ်။တရဖူရစရာမရှိဘူးဆိုရင်တခင်ယေရှုကိုပေါ်လူကဆန့်ကျင်ခဲ့မလားပေါ်လူရဲ့စိတ်တဘောဓာအရာဆိုရင်သူလုံးဝဆန့်ကျင်မှာပဲပေါ်လူကအတော်စိတ်တူပြီးဘုရားသခင်ကိုညှင်းခုန်မှာပဲပြီးရင်ဘုရားသခင်ကိုတော့ဆန့်ကျင်ပြီးညင်းအောင်ပဲတခင်ကိုမနာခံတဲ့လူတွေကကိုတော့ဆန့်ကျင်တွန်းလှန်မှုမှာတိတ်ကိုလုံနိုင်တယ်လုံးဝမသိခဲ့ဘူးကျုပ်လုံးဝမသိခဲ့ဘူးပေါ်လူရဲ့တသက်တာလုံးစူးစမ်းလှုပ်ဆောင်ခြင်းကစုလက်တွေနဲ့တရဖူတစ်ခုရဖို့အတွက်ပါပဲလားပြီးတော့အချက်လက်တွေဟာတည်တည်ပြနေတယ်ဟုတ်တယ်ဘောလူဟာသူ့ဂျူးစားမှုကြောင့်ဖြောင့်မတ်ခြင်းတရဖူကိုဒေဂျာပေါက်ရမှာပဲလို့ထင်ခဲ့တယ်ဒါပေမဲ့ဒါဖြစ်ကျင်တဲ့စိတ်ကူးတသက်ပါပဲတိတ်ဟုတ်တာပေါ့ဖျားသခင်ရဲ့ကျေးဇူးတော်ပါပဲဖျားသခင်ကိုယုံကြည်သူတွေဟာသခင်နှုတ်ကပတ်တော်နဲ့ညီလိုက်လျှောက်ပြီးဖျားသခင်ရဲ့လိုတော်ကိုရှာဖွေဖို့လိုတယ်ဆိုတာကျမရှင်းရှင်းလင်းလင်းသိသွားပြီသူတို့ကပေါ်လူရဲ့စကားတွေတိုင်းမျက်စိစုံမိတ်လိုက်နာပြီးစူးစမ်းလှုပ်ဆောင်ခြင်းကကောင်းကင်နိုင်ငံတော်ကိုသူတို့ရောက်စေတယ်လို့ထင်ရင်ဟုတ်တယ်ဒါကသခင်ရဲ့နှုတ်ကပတ်တော်တွေကိုတိုက်ရိုက်ဆန့်ကျင်နေပြီးလမ်းမကိုရှောက်နေတာပဲ။ဖျားသခင်ကိုဒီလိုယုံကြည်ခြင်းကဖျားသခင်ရဲ့တတ်မှတ်ချက်တွေကနေကျမတို့ကိုပို့ပြီးတော့ဝေးကွာသွားစေတယ်။ကျမတို့ကအဲ့လိုဆိုရင်ဖျားသခင်ရဲ့လူတော်ကိုဆောင်တဲ့သူတွေဖြစ်လာမှာမဟုတ်ဘူး။ကောင်းကင်နိုင်ငံတော်ကိုချီးကျောင်းခေါ်ယူခံရဖို့ကပို့ပြီးနေသွားပြီ။အဲ့ဒီအတိုင်းတိကျပါပဲ။ဟေးဖျားသခင်ရဲ့နှုတ်ကပတ်တော်စာပဲနင်းနဲ့ဖတ်ရအောင်။ပြီးရင်ကျုပ်တို့ပို့ပြီးရှင်းသွားလိမ့်မယ်။ကောင်းပါပြီ။မဆောင်။ကျုပ်အိတ်လေးယူပေးပါလား။ဟုတ်ဒီမှာ။ကျေးဇူးပဲ။မင်းတော်ဒါကိုတေချာဂယုတစိုက်နားထောင်ကြည့်ရအောင်။ဖယားသခင်ကပြောတယ်အပြင်းမှန်းကြည့်ရင်လူတို့ဒီ၎င်းတို့ကိုယ်ကိုဖယားသခင်အတွက်အမှုဆောင်ခြင်းပြာရခက်စွာလုပ်နေပုံရတော့လေတကယ်တမ်း၎င်းတို့နှလုံးသားများ၏အတွင်းပိုင်းတွင်၎င်းတို့ဒီကောင်းခြင်းမင်္ဂလာများရရှိရန်ဘုရင်များအဖြစ်အုပ်ဆိုးရန်၎င်းတို့ပြုလုပ်ရမည့်နောက်အဆင့်ကိုတွက်ဆနိုင်ခဲ့ကြခြင်းဖြစ်၏လူနှလုံးသားသည်ဖယားသခင်ကိုမွေးလျော်နေစဉ်တစ်ချိန်တည်းမှာပင်၎င်းသည်ဖယားသခင်ကိုအပိုင်ကျင်နေခြင်းဖြစ်သည်ဟုဆိုနိုင်၏ရင်းကဲ့သို့သောလူသားသည်ဖယားသခင်၏အနက်ရှိုင်းသောမုန်းသည့်ဆက်ဆုပ်ခြင်းတို့နှင့်တွေ့ကြုံရ၏ဖျားသခင်၏စိတ်တော်ဓာတ်သည်သူ့အပေါ်မိတိလူသား၏လှည့်ပြားမှုသို့မဟုတ်အတုံးချမှုကိုမျှတီးမခံပေ။မိကဲသို့သောလူမျိုးကိုငါနှစ်သက်သည်ကိုသင်သိရမည်။မ
မတန်းစင်သောထိုးသူများအားနိုင်ငံတော်အထက်သို့ဝင်ရောက်ရန်အခွင့်မပြုမတန်းစင်သောထိုးသူများအားတန်ရှင်းသောမြေကိုညစ်ညူးစေရန်အခွင့်မပြုတင်းသည့်များစွာသောအလုပ်တို့ကိုလှုပ်ဆောင်ခဲ့ပြီးနှစ်ပေါင်းများစွာလှုပ်ဆောင်ခဲ့သောညလည်းအစုံနိုင်တင်းသည့်ဆိုးရွားစွာပဲညဉ့်ညဉ့်နေတဲ့ဖြစ်မိဆိုပါကတင်ငါနိုင်ငံတော်တဲ့သို့ဝင်ရောက်လိုသည်မှာကောင်းကင်ဘုံ၏ဥပဒေအတွက်တိမခန့်နိုင်ကြပင်ဖြစ်သည်
Di negara Doria, tegau Oza anak si dia. Tapi surau, nenek cincin kan dia dulu. Amin. Ayo noa, cuma ruga pihak tak kena tension ni. Tension ni mesti, tak kena betul juga mami ni awal luka nak kena pujar ni. Di ni ro disgari ga, dodo semanai luka saya ni. Hode. Hode mana? Kau ni nengen no wenyau cincin mui yeji dek sama. Tak kena negara Doria nengi lecawa mesa. Cuk polu do you get it? Nengen no wenyau bi. Cuma cinta rebu, jauh itu apa? Cukup tak kian dua lalu kiri. Okey. Jadi orang yang kongsi dulu, suatu itu apa? Kurang yang lele lalu, cukup lalu sepe, cuci kiri. Kongsi dia apa? Luda yang luin sana, tapi bimbang ni. Lain lalu apa luai gula lalu cuci ni? Mana? Polu ah tu sorry deh ma, tu ye cuci lalu sama dia alangu madan di nari. Biro cuka cuka sahul ini ma, cuci lalu tu mian alangu madan di nari. Kalau cewa kamu siap sih, kau ni nangan orang yang berdua cewa amak yang bersih bersih tempat ada. Tapi yang cewa dah umi itu aja gugut jawab orang yang bima pelu cewa tinggal. Tapi me, dah cewa gugut tinggi mu papi ani dia sura tiada ada. Dah pihak tak kini lele lalu berdua cewa tegu kau sana, sesuatu siapa kau ni yuwe cerita dia, sesiapa kau ni lalu gugu. Cewa tegu papi ani bersih ni bi, biro pihak tak kini punggung sana ni bi. Jauh kau ni nangen orang yang bukan mati dia mau. Pihak tak kena cerita lu awe. Tapi kau ni. Tapi kau ni, hola. Tapi kau ni tak macam cerita yang suci. Jemaruk kau ni nangen orang yang bukan nyolin zaman siu. Dah usia tapi kau ni lupa orang, hola. Jauh kau elah solo ramah bau. Aku lihat nasi no polu ya seni muna naku layda. Mari sura tidur aku pior apa. Tapi pihak tak kena yang cium muka ni tu pergi me. Biro tapi kau ni iya awe. Tapi pihak tak kena lanjut muka ni lara apa. Biro di luar sini tak kena bawa mana kena naik apa tu. Jodoh mak kunci. Pihak itu kena luar ya, jualan lusa mubah mama, show cawa u. Tapi dah luar nak gaya juga jaga, lele lupa pihak. Pihak itu kena jual mohon. Biar luar ya sahaja saya tahu tu mohon. Pihak itu kena luar mohon ke dimbo dua lalu de. Dah sahaja saya udah tension bu. Jodoh tu mada yau yasih bi, biar dia ni lumiau sih bu. Biar pihak itu kena mana kena nak cekin dulu pihak itu juga barai. Enam mada, jodoh pihak itu kena luar saunan bi. Pihak itu kena buat tawon jere dulu pihak lama. Kau ni nak kena tu, di luar luar dua biasa tahu barai. Pihak itu jodoh apa? Hey. Aguzan, nak dah mesti ada kunci dia. Okay, siapa mesti ada kunci dia? Hola. Ngami bau me. Kunci mana? Padahal loka masih ada luaran iba. Cepat apa polu tu ibi? Lepas awal tu ni lu pihak jari. Biro tu lu apa polu ya sekarang lu pihak tak kian? Nukapan lori pimi ne. Polu alama awal cepi pihak tak kian lu lor lu tau jengah. Bawa solo tu le suri aja mah. Di kisah awal sini lelen dia lu mesti dalam gue. Kami ada apa lu terjadi ni jale? Cepat, ada apa mesin? Di mana muri ya teman dia? Berdua kami yang pun biar ali. Jo, degilan meja na abya. Kami yang pada hari yang bayar ni lah. Oh, dah sih mego na. Minta lah. Cuma sih om meja ni ya jalan abi. Aku sen. Cuma rupio biar apa? Biar biar. Kamu abi. Minta biar lu ngah tini ya. Cuma perlu ti malai. Okay. Di mana cici wa? Nukapa dodi, lusa di nai pola i. Di ni kami yang jumpa biar nukapa dodi ya. Di sauga ni lara. Ia kemana jauh di ni suini kita naal emburi, di nak apa dorai ane jauh ya lara. Hola. Aguli, masa. Jauh jauh ini sahaja ada tak kini juga. Tiang jual lagi. Kuruh nenar gusin pihak tak kini, pihak luar di kini juga jual lagi. Nenar gusin pihak kini. Lama dia apa pihak apa pihak pihak tak kini ini wan ini saya tiang sini je mulu lusau ni bi. Tak kini ada kini jual lagi lah. Hode. Biro, lama dia apa pihak apa tiang sini je mulu lusau ni hola. Hoba le. Di nak apa dorai luar di ni bola ini sahaja. Pihak tak kini kuruh raya ada no pihak. Nasun tu kalai kredit nenar gusin pihak tak kini pihak le nak apa dorai pihak le. Biro biar dia jangan mah pobiat hari, wujud nadi aden orang awa abe itu main orang mudi pihbar eh. Dari yang tanya no wujud awa aden orang itu pihjar eh, nak apa dah hula? Hubar eh. Jauh cici mah pihme. Kau mau ini, lah. Sueno cincang yang biza pihbi mah piang leh di do. Tuh mahu pihak tak kini apa yang songlin cincu mah yau di do. Tenau kedu pihdaru nenen tendi.
ဖျားသခင်စိတ်နှလုံးနဲ့ညီညွတ်နိုင်တယ်လို့လူဟောင်းတိုင်းရှိနေစေဖြစ်သည်တင်းအတွက်ဆိုလျင်တင်းကိုယေရှုကကယ်တင်ခဲ့ပြီဖျားသခင်ကယ်တင်ခြင်းကြောင့်တင်းကိုအပြစ်သားအဖြစ်မရေတွက်သည်မှမှန်တော်လဲ၎င်းကတင်းသည်အပြစ်ကင်းပြီးမတန်ရှင်းသူမဟုတ်ကြောင်းတတိပြခြင်းမဟုတ်ပေတင်းသည်မပြောင်းလဲသေးပါကမိခဲ့တို့လျင်တန်ရှင်းစင်ကြယ်ခြင်းရှိနိုင်မည်နီအတွင်း၌တင်းသည်မစင်ကြယ်ခြင်းအတားနှင့်ဆိုးရွားရုံမှခြင်းတို့ဖြင့်ပတ်ချဝိုင်းနေသည့်တိုင်အောင်သင်သည်ယေရှုနှင့်အတူဆင်းသက်လိုနေစေဖြစ်သည်ကံကောင်းလိုက်မည်ဖြစ်ခြင်းသင်သည်ဘုရားသခင်၌သင်၏ယုံကြည်ခြင်းတွင်အစဉ်တစ်ခုပျောက်ဆုံးခဲ့ပြီသင်သည်ရွေးနှုတ်ခြင်းခံရယုံသာရှိသေးသည်သို့တော်သင်သည်မပြောင်းလဲသည်သင်သည်ဘုရားသခင်၏စိတ်နှလုံးနှင့်ညီညွတ်ရန်အလွတ်ငါဘုရားသခင်သည်သင်ကိုပြောင်းလဲစေခြင်းနှင့်တန်ရှင်းစေခြင်းအမှုကိုကိုယ်တိုင်လုပ်ရမည်တင်းဒီအကယ်၍ရွေးနှုတ်ခြင်းကိုခံရယုံသာဖြစ်ပါကတင်းဒီမုံမြတ်တန်ခြင်းချင်းကိုရယူရန်စွမ်းဆောင်နိုင်လိမ့်မည်မဟုတ်ပေ။ပြောင်းလဲခြင်းနှင့်ဆုံးလင်းစေခြင်း၏အဓိကအဆင့်ဖြစ်သောလူကိုစီမံခန့်ခွဲသည့်ဖျားသခင်၏အမှုတွင်အဆင့်တစ်ဆင့်ကိုတင်လွတ်သွားခဲ့သည့်အတွက်ဤနီလန်းအဖြစ်တင်းဒီဖျားသခင်၏ကောင်းမြတ်သောကောင်းကြီးများကိုဝေမျှရန်အရေးသွေးပြည့်မည်လိမ့်မည်မဟုတ်ပေ။ဒုဖြစ်ရာမကြသေးမီကရွေးနှုတ်ခံရသောအဖြစ်သားတစ်ဦးဖြစ်သည့်တင်းဒီဖျားသခင်၏အမွေနှစ်ကိုတရားအမွေဆက်ခံရန်စွမ်းဆောင်နိုင်မည်မဟုတ်ပေ။အာမင်နနာတကူရှင်ဘုရားသခင်မိန်ကြားတဲ့အရာမှန်သမျှတမန်တရားပဲဒေါက်တာလက်တွေ့ကြတယ်ဟုတ်တယ်ကျုပ်ရဲ့အယူအဆတွေစိတ်ထင်တာတွေအားကိုးပြီးတော့ကျုပ်ကသခင်ကိုယုံကြည်ပြီးနောက်မှာကျုပ်ရဲ့အပြစ်တွေကိုခွင့်လွှတ်ပေးပြီလို့ထင်ခဲ့တာပြီးတော့သခင်အတွက်တရားဟောပြီးအမှုတော်ဆောင်ရင်ကောင်းကင်နိုင်ငံတော်ကိုဝင်ရဖို့အတွက်သခင်ပြန်ချွတ်လာတာကိုပဲစောင့်မှုလိုတယ်လို့ထင်ခဲ့တယ်အတော်အထိပယ်မရှိတဲ့စိတ်ကူးပဲကျုပ်တို့လက်တွေ့မဆန်ခဲ့တာပဲဟုတ်တယ်မှန်ပါတယ်ဘုရားသခင်ကဒီတမန်တော်တွေကိုမဖော်ပြခဲ့ဘူးဆိုရင်ကျုပ်တို့တအားလောကနားလည်မှာမဟုတ်ဘူး။နောက်ဆုံးသောကာလမှာသခင်ယေရှုရဲ့အမှုတော်ကိုအခြေခံပြီးအနန္တတကုချင်းဘုရားသခင်ဟာလူသားမျိုးနဲ့ကိုတန့်စင်ပြီးကယ်တင်နိုင်တဲ့တမန်တော်အလုံးစုံကိုဖော်ပြခဲ့ပြီးကျုပ်တို့ရဲ့ဆိုးရိုးတဲ့စိတ်တဘောတာကိုပြောင်းလဲဖို့အခွင့်ကိုပေးခဲ့တယ်။အပြစ်မှလွတ်မြောက်ခြင်း၊တန့်စင်ခြင်းနဲ့ကယ်တင်ခြင်းကိုရရှိခြင်းအခွင့်တို့ကိုပေးခဲ့တယ်။ကျုပ်တို့ကနောက်ဆုံးသောကာလအနန္တတကုချင်းဘုရားသခင်ရဲ့အမှုတော်ကိုလက်ခံပြီးဘုရားသခင်ရဲ့နှုတ်ကပတ်တော်မှာတရားစီရင်ခြင်းနဲ့ပြည့်တင်ဆုံးမခြင်းကိုတွေ့ကြုံခံစားရတွေ့ကျုပ်တို့ကဘုရားသခင်ရဲ့အလိုတော်ဆောင်သူတွေဖြစ်ပြီးကောင်းကင်နိုင်ငံတော်ကိုခြေဆောင်ခံရသူတွေဖြစ်နိုင်ပါတယ်။တကယ်ပါပဲ။ဒါသိကောင်းတယ်ဘုရားသခင်ရဲ့ကျေးဇူးတော်ပါပဲမင်းတောင်းအနန္တတကုရှင်ဘုရားသခင်ဟာကျမတို့ကောင်းကင်နိုင်ငံတော်ဝင်ရောက်ဖို့လမ်းကိုပြဖို့အတွက်တမန်တော်တွေအများကြီးပေါ်ပြခဲ့တယ်အခုကျမတို့ဝင်ရောက်ဖို့အတွက်ညှော်လင့်ချက်ရှိပြီဟုတ်တယ်ကျမတို့နောက်ဆုံးသောကာလအနန္တတကုရှင်ဘုရားသခင်ရဲ့အမှုတော်ကိုလစ်လာပြီးလက်ခံမှာဖြစ်မယ်ဟုတ်တယ်ဒါတကယ်ကိုသခင်ရဲ့ပေါ်ထွန်းခြင်းနဲ့အမှုတော်ဖြစ်ပါတယ်ကျုပ်တို့လက်ခံရမှာပေါ့ဟုတ်တယ်အခုစမ်းအနန္တတကုရှင်ဘုရားသခင်ရဲ့နှုတ်ကပတ်တော်ကိုကျုပ်တို့အတူကြားနိုင်မှုညီကိုမောင်နှမအားလုံးကိုစုဝေးကြရအောင်ဟုတ်တယ်ဒါဆိုရင်ကျုပ်တို့အားလုံးဘုရားသခင်ရဲ့အသံတော်ကိုကြားနိုင်တယ်ဘုရားသခင်ရဲ့တိုးဟာကိုရောရဲ့အသံတော်ကိုသိတယ်ပြီးတော့ကျုပ်တို့အားလုံးကဘုရားသခင်ရဲ့အသံတော်ကိုကြားတာနဲ့အနန္တတကုရှင်ဘုရားသခင်ကိုချက်ချင်းလက်ခံကြမှာပဲဟုတ်တယ်ကျုပ်တို့အားလုံးမင်္ဂလာစားပွဲမှာသခင်ကိုတွေ့နိုင်ကြမှာပဲအာမင်